စီတဲ့နဲ့လာပြီဟေးရှာပုံတော်မင်းသားနှွေလာပြီးတော့တွင်နဲ့ဒီနှစ်သင်ချမ်းပြောစရာလားမနန်ကချက်ကလာမေလေရေခွက်ကလေးကိုင်လို့ချာအစကိုကိုပက်ပါလေမောပြေအောင်အေးမြတ်သွားအောင်မေလေးမင်းနာကြီးကစကားလေးတွေတက်လာချီလာပြီးတော့ကြပွင့်လာမဝေးချီကရောက်လာတာလားဟောဒီက